ူပါဝင်တက်ရှိတတ်တော်ရူဖို့ဆက်ခုအာယုံကွဲပြောက်ဆုံးရှုံးရခြင်းဟာဘဝတစ်ခုလုံးဆုံးရှုံးသွားရတယ်လို့ကြေကွဲခံစားကြရပါတယ်ဘဝဟာအမှောင်တိဖြစ်ပြီးအနာဂတ်ဆိုတာဟာလည်းမရှိတော့တယ်လို့တက်ရှိလောကအလဲမှာခိုးဝူရကိုရှာလို့အတက်ဝိညာဉ်တစ်ဖွဲတွေ့ကပ်နေကြရပါတယ်အဲ့ဒီပိမ့်ပိမ့်နေတဲ့အမှောင်တူကြီးထဲမှာအလင်းရောင်လေးတစ်ခုဟာတောက်ပါလာပါတယ်အပြေးပြေးလင်းထိန်လာတဲ့အဲ့ဒီအလင်းရောင်ဟာတာမန်လူတို့အဖို့သတိမပြုမိပေမဲ့မျက်မြင်မြင်လူသားတို့ရဲ့ဘဝကိုတောက်ပလာစေပါတယ်။မောင်ပိတ်နေတဲ့မျက်မြင်မြင်တို့ရဲ့ကဘာကိုလင်းလက်တောက်ပစေမဲ့နေတဲ့စဉ်ထွက်ပေါ်လာခဲ့ပါပြီ။အဲ့ဒါကတော့မြန်မာနိုင်ငံခရစ်ယာန်မျက်မြင်မြင်များမိတ္တဟာယမခမမပဲဖြစ်ပါတယ်။မခမမဟာမြန်ကုန်းမြို့နယ်ခွဲကြံနှစ်ရက်ကွယ်မှာတည်ရှိပြီးရန်ကုန်မျက်မြင်မြင်ကျောင်းနဲ့တွဲဖက်တည်ရှိပါတယ်။ခံညာထေဝါတဲ့ရန်ကုန်မျက်မြင်မြင်ကျောင်းဟာအရှိတောင်အာရှမှာတော့အကြီးဆုံးကျောင်းပဲဖြစ်ပါတယ်။မခမမကို1985ခုနှစ်မှာမျက်မြင်မြင်14ဦးနဲ့စတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်။စတင်ဖွဲ့စည်းစဉ်ကတရားဝင်ရက်တည်ဖို့အခက်အခဲများစွာရှိခဲ့ပါတယ်။ဒီဇယ်ဥပဒေများအရတော်လကောင်မြန်မာနိုင်ငံခရစ်ယာန်ကောင်စီအနေနဲ့တော်လကောင်အတိမတ်ပြုခံရဖို့အခြေအနေမပေးခဲ့ပါဘူး။1989ခုနှစ်မှာမြို့သားချင်းထောက်ပံ့တဲ့ကရင်နှစ်ချင်းခရစ်ယာန်သာသနာပြုအသင်းရဲ့လက်အောက်ခံဖွဲ့စည်းတစ်ခုအဖြစ်အတိမတ်ပြုခံရပြီးတဲ့နောက်မခမမဟာတိုးတက်ပြောင်းလဲဖို့လမ်းစာပေါ်ရောက်ခဲ့ပါတယ်။ကျင်းနေပေးသလိုရှင်တန်ရက်တီဖို့ပင်ပန်းဆင်းရဲစွာကြိုးစားလာခဲ့ရတဲ့မခမမရဲ့အတိုက်မြုံလေးဟာအများကအတိအမှတ်ပြုလာကြတာနဲ့အမျှပြောင်းလဲတိုးတက်ခဲ့ပါတယ်။အဖွဲ့ဝင်တွေရဲ့နေအိမ်များမှာမျက်မြင်မြင်တွေကိုစာပေနဲ့လက်မှတ်ပညာတွေတင်ပြပေးနေကြရက1982ခုနှစ်မှာဂျာမနီနိုင်ငံ Christopher Blinden Mission အဖွဲ့ရဲ့ငွေလုံးငွေရင်းကူညီထောက်ပံ့မှုကိုရရှိခဲ့တဲ့အတွက်ကျောင်းရည်လိုတတ်တတ်မှတ်မှတ်ဖြစ်လာခဲ့ပါတယ်။1983ခုနှစ်မှာအဲ့ဒီ Christopher Blinden Mission ရဲ့လူထမ်းမှုအပြင်ဆိုရနဲ့ပြည်ရင်းပြည်ပကစည်ရနာရှင်များရဲ့ပံပိုးမှုလူကမ်းမှုများနဲ့အခုလိုခန့်ညားထဲဝါတဲ့ကျောင်းဆောင်တကြီးများဖြစ်ပေါ်လာခဲ့ရပါတယ်။ဒါပေမဲ့1992ခုနှစ်အထိမခမမဟာစိတ်သွားတိုင်းကိုမပါခဲ့ပါဘူး။အဲ့ဒီနောက်ပိုင်းမှာအစိုးရအကြီးအကဲများရဲ့အနီးကအားပေးကူညီမှုတွေရရှိခဲ့တဲ့အတွက်လုပ်ငန်းအချိန်ဟုန်မြင့်တင်နိုင်ခဲ့ပါတယ်။1996ခုနှစ်ဇွန်လမှာ World Blind Union ရဲ့အထူးအဖွဲ့ဝင်ဖြစ်လာခဲ့ပါတယ်။အခုလိုပြည်ရင်းပြည်ပမှဝိုင်းဝန်းလူကမ်းထောက်ပံ့လို့ကူညီဆောင်ရှောက်ကြတာဟာဂိယူနာစိတ်တစ်ခုတည်းတည်းမဟုတ်ဘဲမခမမရဲ့မျက်မြင်မြင်မိသားစုအားလုံးဇွဲနဲ့ကြိုးစားမှုအပေါ်အားရကျေနပ်မှုရှိလို့ပဲဖြစ်ပါတယ်မခမမဟာမျက်မြင်မြင်တို့ရဲ့ဇွဲယူသားမှုနဲ့အရေးချင်းကိုဘယ်လိုပြုစုပြူထောင်ပေးခဲ့တယ်လဲဆိုတာစိတ်ဝင်စားဖို့ကောင်းပါလေရေချက်နေဆို၅ချက်ထားတယ်ဒါပေမဲ့အဲ့ဒါကိုချုပ်ရင်ကျွန်တော်တို့ကဒီတမန်ကျမ်းစာမှာပေါ်ပြတဲ့အတိုင်းပဲဒီ recovering of sight to the blind ဆိုတဲ့စကားဒါကမျက်စိကန်းသောသူတို့ဒီမျက်စိမြင်ပြန်ခြင်းအကြောင်းကိုပြသခြင်းက၎င်းဆိုတဲ့ဒီစာလားဒီသဘောတရားကိုကျွန်တော်တို့ကယူပြီးတော့မှဒီမျက်စိကန်းတဲ့သူမျက်စိမြင်မြင်ခြင်းပေါ့ပညာရေးအစီအစဉ်ပတ်သက်တဲ့အားလုံးဆိုတော့ရေချက်၃ချက်ရှိတယ်ပထမတစ်ခုကဘာလဲဆိုရင်မျက်နှာမြင်များရဲ့ပညာအခြေခံတိုးမြင့်လာတယ်ဆိုတော့ကျွန်တော်ဆိုလိုချင်တာကဟို business education ပြောတာမဟုတ် education level မြင့်လာတယ်နောက်နံပါတ်၂အချက်ကမျက်နှာမြင်များမိမိခြေထောက်ပေါ်မိမိရည်တည်နေထိုင်စားသောက်နိုင်ဖို့ဆိုတဲ့ရေချက်ဒုတိယနည်းနဲ့လုပ်ပါတယ်တတိယကတော့ဒါအမှန်တမ်းအရေးကြီးပါတယ်ဒီမျက်မြင်များလူဝယ်စည်းတွင်မှာဒန်းလူရည်သူလူဒန်းစည်းပါဝင်နိုင်အောင်ဆိုတဲ့ဥစ္စာမခမမဟာဌာနာခွဲ၄ခုအကြောင်းနှစ်ကြောင်းစုစုပေါင်းအစိတ်ပိုင်း၆ခုနဲ့စနစ်တကျဖွဲ့စည်းထားပြီးမျက်မြင်မြင်ဝန်ထမ်း28ယောက်အပါအဝင်ဝန်ထမ်းပေါင်း84ယောက်နဲ့လှုပ်ရှားဆောင်ရွက်နေပါတယ်ကိုစောတောင်းကြီးဟာအေယာဝတီတိုင်းကွင်းလယ်စုဆိုတဲ့ရွာကလေးကနေ1982ခုနှစ်မှာမခမမကိုရောက်ရှိလာခဲ့ပြီးပညာရေးကိုစီးပူးလေ့လာခဲ့ပါတယ်။အခုဆိုရင်စိတ်ပညာအဓိကဘာသာနဲ့တတိယနှစ်ကိုတက်ရောက်သင်ကြားနေတဲ့တက္ကသိုလ်ကျောင်းသားတယောက်ဖြစ်နေပါပြီ။သူကိုယ်တိုင်လိုအပ်ဖြစ်အဖြစ်ဝင်ရောက်ကူညီထမ်းဖို့နေတဲ့မိခင်မခမမရဲ့သင်ကြားရေးအထောက်အကူပြုပစ္စည်းထုတ်လို့ရဌာနအကြောင်းအခုလိုရှင်းပြပါတယ်။ကျွန်တော်ဒီဌာနကနေပြီးတော့မှခရီးရန်တမန်ကျန်းစာအုပ်တွေကျွန်တော်တို့ဒီဘာသာရေးဆိုင်ရာပေါ့လေ။တမန်ကျန်းစာအုပ်တွေကျွန်တော်တို့ထုတ်တယ်။နောက်ပြီးတော့မှဒီကလေးတွေအတွက်သင်ကြားရေးနဲ့အထောက်အကူပြုဒီသူတို့စာသင်တဲ့နေရာမှာပေါ့နော်အဲဒီပြဆိုးကပြထန်းထားတဲ့ဒီဘာသာရက်တွေကိုကျွန်တော်တို့အတွက်ထုတ်ပေးပါတယ်နောက်ပြီးတော့မှဒီမှာဒီ magazine ပေါ့
magazine, general brain magazine, so grandma could not tell me that it was a brain magazine. Brain magazine, I don't. Oh, Lazin Pullman took the album. The January Lan is Sabbath, the Nenaton, the January Yan is on Sabbath, the Lado, that Lado Pullman, the Totaba. Never mind the Cha Buddha Sabi, the net, the Chadi, Abdina, the Lugenet, Grandma, Rubaru Buddha, the Badaisa Sabi, South Sabi, they don't talk about it. Kakua Kuze Ligunima, Christopher Blinded Machine, and Ludamu. Kakua Kuze and Magunima, Germany Nanga and Ludamurune. Brave printed the loan bowing, Yemen don't computer the loan with Yashi Gabi, Sanaya computer gun, Tanguya, Kuze and Magumabe, Punle, Lepan. Don't need to see me like Balado, aim to the Goya no Miago been to God, you should have like it. General history, you are all, then Jai Tangu, Duke to see Tolu Yetana, and let out Mashibare. ကျွန်တော်တို့ဒီစတူဒီယိုလေးကတော့ဝတ္ထုတွေမှာចောင်းသားတွေအပြင်ဘဟုတုဒါတွေရဖို့ဟာမျိုးတွေအကြိမ်စာအုပ်စာပေးနေထုတ်ဖို့အခက်အခဲရှိတဲ့ဟာမျိုးတွေကိုကျွန်တော်တို့ဒီမှာအတန်အတွက်စာအုပ်အနေနဲ့ထုတ်ပါတယ်ဝတ္ထုတွေအနေနဲ့ကကျွန်တော်တို့ဒီမှာတချို့ပေါ့မမြင်စာနဲ့ရိုက်တဲ့အခါမှာစာအုပ်တွေကတိတ်ပြီးတော့မှထူသွားမယ်မြင်စာအုပ်ကတိတ်ကြီးမယ်ဆိုရင်ကျွန်တော်တို့တိတ်ခွင့်န
ဒီမှာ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 
ဒီစာကြည့်တိုင်းနဲ့ပတ်သက်တဲ့ခါကျတော့ဟိုထပ်ခင်မှုတွေရှိတယ်ဘာသာပြန်ဝတ်ထွေကျတော့ဒီအမြင်စာနဲ့လည်းဘာမှဖတ်နိုင်ဘူးဟိုအမြင်စာနဲ့အရေးပေါ်ကလည်းအရေးများနေဟိုစောက်ကတော့အုပ်လေးအုပ်ရှိတဲ့ခါကျတော့တတ်နိုင်အဲ့ခါကျတော့ဒီအဲ့ဒီဘာသာပြန်နေကိုတစ်ခုလေးပြန်သွင်းပေးတယ်အဲ့တော့ခင်မှုတွေကလေးတွေဖတ်ပေးတယ်သူ့ဓာတ်တွေကစားနှားပေးတယ်တော့တစ်ခါစောက်တီဒီမဂ္
ဒီနေ့ဆက်သွယ်ပြန်ကြရေးနဲ့ဝန်ထမ်းမှုမြင့်တေးရေးဌာနလက်အောက်မှာရှိပြီးမျက်မြင်စာနဲ့ရင်းနေထားတဲ့ယတ္တစာပေဘုဒ္ဓတာစာပေအတက်ပညာအသိပညာစာပေများကိုထားရှိပါတယ်။စက္ကူအာယုံချိုးယွင်းနေပေမဲ့တန်ဆွမ်းနေသေးတဲ့ကိုလက်အင်္ဂါအစိပိုင်းကိုအသုံးပြုပြီးဖြစ်ရဘဝကိုရှုံးမပေးဖို့ပြစ်ဆုတ်ပံမှာယူတာပြီးခုံရှိတဲ့ဘဝကိုခိုင်မာစွာတည်ဆောက်နိုင်ဖို့အတွက်လေ့ကျင့်ပြ
ကျွန်တော်ရောက်ရောက်ချင်းအားကြပွဲလေးရရှိရဖြစ်ပါတယ်ရေတဖတ်တအာတုံးလုံးရေတဖတ်တအာတုံးလုံးတင်ပြီးမှကျွန်တော်လက်မှုပညာကိုဆက်ပြီးတော့လည်လာနေပါတယ်တထုံးကိုရာစစ်စေနဲ့ကိုခုနေမှကျွန်တော်တက်ကြွပြီးနောက်ပိုင်းကျွန်တော်လက်မှုနည်းပြနေနဲ့ကျွန်တော်မခမမနေဝန်ထမ်းနေနဲ့ကျွန်တော်တင်ပြထားပါတယ် ငါတွေရှေ့အော်ငါတွေလူပြေကြောင်းလာရတယ်ဆရာကြီးပြောဆုံးဟမ်ထိုးပြီးတော့ထိုးပြီးအခုကျမချီလေးလေပထမဦးဆုံးကျမတို့ဒီကလေးတွေကိုလေလက်တွေ့ဦးဆောင်တင်ပေးရတယ်ဒီမဲ့သူတို့ထိုးလို့တက်သွားတဲ့ခါကြလို့ရှိရင်ကျမတို့ဈေးရောင်းပွဲမှာပေါ့နော်ကျမတို့ကျောင်းကဈေးရောင်းပွဲရှိတယ်ဒါလဲဆိုနိုဝင်ဘာလ 22日နေ့လောက်ဆိုကျွန်မတို့ဈေးရောင်းပွဲရှိအဲ့ဈေးရောင်းပွဲမှာရောင်းတယ်တချို့ခြေတို့ခုံတို့ဘာလို့ကြတော့ကလေးတွေနေထွက်တဲ့ကလေးတွေတော့တချင်းလိုက်ဆိုတာလေစတိတ်ရှိုးသွားတဲ့ကလေးတွေနဲ့အဲ့ကလေးတွေကိုကျွန်တော်တို့ကပေးလိုက်တယ်အဲ့ကလေးတွေနဲ့အဲ့ပစ္စည်းလေးတွေကိုလည်းပြန်ဝယ်ပြီးတော့နောက်တစ်ခါကျွန်တော်တို့ကပြန်ပြီးတော့ဟိုအလုတ်ပြန်လုတ်ရတာပေါ့ဆက်ရှင်းနေဒေါ်လာပွဲသူဟ
ေးပါလာတဲ့စီယုံရေးဌာနတစ်ခုပါရောက်ရှိလာတဲ့ကလေးတွေကိုမျက်မြင်ဖြစ်ပေမဲ့ဘဝမဆုံးဘူးဘဝမရှုံးဘူးသူတို့ရဲ့ဘဝဟာတင်ကြပေးရင်တက်မြောက်နိုင်တယ်ဆိုတဲ့ဒီစိတ်ဓာတ်လေးတွေမြင့်တက်လာအောင်ကျွန်မညီတော်ကသူတို့ကိုတင်ကြပေးပါတယ်ပြီးတော့ကျမတို့ရဲ့အကြောင်းကလူမျိုးမရွေးပါတာမရွေးအဆင့်အတန်းမရွေးလက်ခံတယ်ဆိုတာသူတို့လည်းသိသွားပြောမှတချို့ဆိုအကြောင်းပို့တာရှိပါတယ်
ဒီကနေ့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 
Yang umi umi minjau hamil umi minyak dan yang buih tuh begini deh. Maka mama ye dika cajang sepen cepale. Kijau mula rengan ni, tetamaran ti umi minsane cangsa gu tinjau ni mana. Tetjau lu mah cangi cangsa cangda tiya ngaze tiya usi pale. Niazu hamil mana ngan nang piaga usi lagi jarap cepale. Abi mama sisi mama tu awak kerja lor, ia awi mimi pihok, tiada lor sisi ni. Kerja lor, panai. Di tu tu lihat bami le. Cakap. Le. Nampak ni. Nampak mimi pihok ni deh. Biar abi ni jauh lor bami pihok. Yang gua mimi minjau gua yosi la deh, mimi mimi ni gua uzwa lu kini mba be mimi pada lu sya tuala nampu. Orientation and mobility sura lu sya mba da yaku uzwa kencah licin la deh. ยาเสียเนาะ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 
Braille ကိုရဲမျက်မြင်မြင်စာကို1830ပြည့်နှစ်မှာပြင်သစ်လူမျိုး Louis Braille ဆိုသူမျက်မြင်မြင်တူကတည်ထွင်ခဲ့တာပါ Braille စာဆိုတာမျက်မြင်မြင်များလက်နဲ့စမ်းသပ်နိုင်ဖို့ဖောင်းကျွနေတဲ့အဆက်6ဆက်ကိုပုံသဏ္ဍာန်အမျိုးမျိုးနဲ့သင်္ကေတပြုပြီးဘာသာစကားနဲ့ဖလှယ်ထားတဲ့စနစ်တခုဖြစ်ပါတယ်ဆက်ကူပေါ်မှာစူးဂျုံလေးနဲ့အခုလိုညာဘက်ကစဖောက်ပါတယ်အနောက်မြောက်အရက်နေနံပါတ်၈အနောက်တောင်ရက်တို့ဖြစ်ပါသည်နေထွက်ရအရက်သည်အရှိအရက်ပြီးရင်ပြောင်းပြန်လှန်ပြီးအမြင်စားများလိုပဲရေဘက်ကနေစားလို့လက်နဲ့စမ်းပြီးဖတ်ရပါလေ Braille စာကိုမြန်မာလိုရေးနိုင်အောင် Father Jason က1988ခုနှစ်မှာဘာသာပြန်ဆိုခဲ့တာဖြစ်ပါလေအရာရှိမျက်နှာအဖော်အဝော်များမှာအရာရှိမျက်နှာအဖော်အဝော်များမှာဒီစာအနေနဲ့ကြတော့သိခဲ့ခဲ့မရှိဘူးစာရင်းရောသူမမြင်လို့ရေးရဲကျမတို့ကတော့ဒီဟာစာဘာအထိပယ်ကိုပြောတယ်ဆိုတာပြန်ရှင်းပြရုံပဲဘာမှသွားခက်ခဲဖြစ်လဲဆိုတော့သင်္ချာရေးပြရတာသင်္ချာနေမှာအထူးသဖြင့်သင်္ချာနေမှာပေါ့နိပုံတွေဆွဲရတယ်ပုံတွေဆွဲရတဲ့အခါမှာကျတော့အမှသူတို့ကိုဒီပုံအတွက်သူတို့လက်နဲ့ကိုအရင်ဆုံးရင်းနေအောင်အရင်စမ်းခိုင်းရတယ်ကျမကိုယ်တိုင်မျက်စိမမြင်ဘူးဆိုတော့မျက်မြင်ကလေးတွေကိုသင်ရတဲ့အခါမှာအခက်ခဲတော့အများကြီးရှိပါတယ်ကျမတို့ငငယ်ကကျမကိုတင်ပေးလိုက်တဲ့ဆရာမကလည်းဆရာမတွေကလည်းမျက်စိမမြင်တဲ့ဆရာမတွေနဲ့တင်ခဲ့ရတယ်ဆိုတော့ကျမအနေနဲ့သူတို့ပြဖို့ကြတော့ဒီလိုအခက်ခဲပေမဲ့လို့ပေါ့နော်တင်ရတာလွယ်ပါတယ်ဥပကောင်းကြီးမင်းရဲ့ကြော်စွာထန်တွင်ဝင်ရောက်အခုထန်နေသည်ဂီတာဝါသနာထုံသူများဟာလည်းစိတ်ဝင်စားစရာဒုတိယပညာရက်တွေကိုဒီကျောင်းမှာပဲလေ့လာကြည့်
channel leshi loga ro guitar ni pyan phit par le guitar ni pyan so channel patala ro san nya ro tin pe ya le bo no a ra san nya so lo shin bama tchin bo bama guitar ye naw gaba guitar che kan ye tin pe ya ba le a ra patala naw ta khu wa ozi do bat le channel tin pe ya ba le channel a ni ne ya ro di chao ma ni do pinya tat da bo no aim ma ni lo shin no ba ma ho bo le ko yin naw ti tat da ba shi da bo di chao yaw do sa pe pinya le tat de naw What do Chinin in a song on a drop or pop? Look at me. Oh, what do Chinin go in some meetup or no? I'm not good enough in Yavinia, I'm not good enough in Yavinia. Who generally deep in the Seneca, Santa Base of Corre. Chong Shidenio, Nemi Chong, Nemi Clear Lajar. Could I integrate the jar or to go in Nemi Clear who need a chong tepu, near chong, so the thumb. Cleaning at the job, your chant a season you go. There are low song, they would have to choose anybody. Take a look at our choose, I mean, Thomas, we're not here. The name is Cleary, ha. Mimi, we are Winter Machida, Mularanga, and Lanja, and Madru, Teluyala, and Jimmy Shibari. ကမမကိုရောက်ရှိလာကြတဲ့မျက်မြင်ကလေးများမိမိဘဝကိုတင်ငယ်မနေကြပဲအနာဂတ်အတွက်စိုးရိမ်ကြောင်းကြမနေကြပဲယုံကြည်ချက်တွေမျှော်လင့်ချက်တွေရရှိခိုင်မာလာကြပါတယ်ဒီကြောင်းကိုတက်ရောက်တင်ကြပြီးမြင်များစွာကိုဖြတ်တန်းပြီးတဲ့နောက်သူတို့တွေမှာအနာဂတ်ရည်မှန်းချက်ဆိုတာရှိလာပါတယ်ကျွန်တော်တချိန်ကြရင်ကျွန်တော်တို့လူငယ်ငယ်တွေကိုရှာပြီးတော့ဒီကြောင်းကပြန်ကိုကျွန်တော်ရည်မှန်းချက်ရှိပါတယ်အန
အကျိုးကိုကျွန်တော်တတ်နိုင်တယ်များတည်ဖို့မယ်လို့ရည်ရထားပါတယ်။ကိုပြုပြောင်းထားတဲ့ဒီအဖွဲ့အစည်းလေးတော်တော်ကိုအများကြီးပြတ်တောင်းကြတယ်၊ထမ်းဆောင်ကြတယ်ပေါ့လေ။ကျောင်းပြီးသားရင်လည်းကျွန်တော်ဒီချိန်နဲ့ပတ်သက်တဲ့ပညာကိုဆက်လက်ပြီးကျွန်တော်ကြိုးစားပြီးမျက်မမြင်ကလေးကိုပဲဆက်လက်တင်ပြဖို့ပဲကျွန်တော်ဆုံးဖြတ်ထားပါတယ်။ဒီမှာတဲ့တဲ့ဥစားခိုင်းတာနော်မခမမဟာသူတို့ရဲ့ဘဝကိုပြန်လည်ထွန်းညှိပေးတယ်နော်သူတို့ရဲ့စိတ်ဓာတ်ကြံ့ခိုင်မှုလောကဝိတ္တိမြင်နားလည်မှုကိုခန္ဓာကျမ်းမာတန်ဆွမှုဆိုတဲ့ကြီးမားတဲ့ဆွမ်းအင်းလေးဟာလောကကိုကြီးဆိုင်ဖို့အခြားလူသားတွေနဲ့မခြားလုံလောက်နေခဲ့ပါဘူးမခမမဟာအင်အားတောင့်တင်းလာတာနဲ့အမျှမြန်မာပြည်များပြုစုစောင့်ရှောက်ရေးလုပ်ငန်းကိုတိုးချဲ့ဖို့ကြိုးစားခဲ့ပါတယ်။1982ခုနှစ်မှာမြကြီးနားမြို့တက်ကုန်းရက်ွက်မှာမြန်မာပြည်ကြောင်တကြောင်ဖွင့်လှစ်နိုင်ခဲ့ပါတယ်။အခုကမြန်မာပြည်9ယောက်ပါဝင်တဲ့ဝန်ထမ်း12ယောက်တာဝန်ထမ်းဆောင်နေတဲ့အဲ့ဒီကြောင်မှာကြောင်သားကြောင်သူပေါင်း84ယောက်တက်ရောက်တင်ကြားနေခဲ့ပါတယ်။မခမမအတင်းကြီးရဲ့ဦးခေါင်းပိုင်းဖြစ်တဲ့ရုံးကျုံမှာဥက္ကဋ္ဌကြီးဦးလာလွင်တွေ့တွေ့တွင်ရင်မှုဦးသိန်းလွင်တို့ဟာအဖွဲ့ရဲ့လက်ရှိရင်ဆိုင်နေရတဲ့အရေးကိစ္စများအနာဂတ်ရေးရာများကိုမျက်ခြေမပြတ်ဆွေးနွေးစီမံလျက်ရှိပါတယ်။မခမမဟာပြည်တွင်းပရဟိတလုပ်ငန်းများမှသာမကဒီပမှာရှိတဲ့မြန်မာပြည်အဖွဲ့အစည်းတွေမူရင်းဘာသာရေးအဖွဲ့အစည်းတွေနဲ့အမြင်မပြတ်ဆက်ဆံနေတာကြောင့်မခမမရဲ့ခြေလှမ်းဟာကဘာနဲ့အဝန်းဖြစ်လာတယ်ကိုဆိုရဲမခမမရဲ့တာဝန်ရှိပုဂ္ဂိုလ်များဟာနာမည်ဧပြီလ1ရက်နေ့မှာကျင်းပမယ်။မခမမငွေတုခန်းနာအတွက်ဆွေးနွေးတိုင်ပင်လျက်ရှိကြပါတယ်။အောင်မြင်မှုပန်းနိုင်ငံရောက်ဖို့ခက်ခဲကြမ်းတမ်းစွာရင်ဆိုင်ဖြတ်သန်းလာခဲ့ရတဲ့မခမမရဲ့တက်တန်းဟာအခုတက္ကသိုလ်2000မှာ25နှစ်ပြည့်ခဲ့ပါပြီ။ရင်းချက်ခံလာပြီဖြစ်တဲ့မခမမဟာငွေတုအောင်လံကိုဂုဏ်ယူဝင်ကြွားစွာလွှင့်ထူရင်းရာစုသစ်နဲ့အတူအောင်မြင်မှုအသစ်တည်စီခီးဆက်နိုင်ခဲ့ပြီဖြစ်ပါတယ်။အားလုံးချုပ်လိုက်ရင်ဒီကျောင်းရောက်လာရင်တော့ဒါကိုသေးပြောတော့အကန့်ပေါ့။ဆိုတော့ဒီကျောင်းကပြန်ထွက်တဲ့အခါမျက်မမြင်ဖြစ်ရတယ်အဲ့တော့ကဲတဲ့လူရမျက်နှာပေါ်ရောက်အောင်ဆောင်ရွက်ပေးတဲ့အကြောင်းဖြစ်ပါလေကျွန်တော်ကြောက်ပါတယ်ဒီနေ့မှာငွေရုသဘင်ခန်းနာအတွက်လေ့ကျင့်တည်ဆူနေကြတဲ့ခြားနာဆွန်းလူသားတချင်းသာဟာမခမမဆိုတဲ့မျက်မမြင်လို့ရဲ့ကဘာမှာပဲ့တယ်ရိုက်လို့လေရုကိုထွင်းပေါက်ပြီးငှက်တွေလိုအုပ်ဖွဲ့ရင်းကောင်းကင်တဲ့အဆုံးရှိပြန်တန်းတော့ပါတော့တယ်